တူလေးဒီခဏညင်လိုက်တော့တူတုံစင်းဆိုတာတိတ်ပြီးတော့လောကမှာတွေ့ခဲ့တဲ့တူတုံစင်းနဲ့ဟေးတူတုံစင်းနဲ့ဟေးတူတုံစင်းဘယ်အစားတော့မေးမောင်တယောက်လင်းတယောက်သားတယောက်အဲ့ဒါမိမဘာတယောက်ဖြစ်သွားမှာမောင်လဲတော်တယ်လင်းလဲပါတယ်သားလဲပါတယ်မိမဘာတယောက်တော့တယောက်တည်းအဲ့ဒီစတုခင်းပြမောင်ဆိုရင်လဲဒါပဲပါသည်လင်းပါသည်သားပါသည်၃ယောက်အဲ့ဒီ၃ယောက်ကမောင်ရဲ့လင်းရဲ့သားရဲ့ကစီးပွားရှာထွက်တယ်ခေတ်စကားနဲ့ပြောမယ်ဆိုရင်မောင်ကိုလုပ်ငန်းလုပ်လိုက်တော့ရှင်ဘရင်ကမိဟဲ့ရာဇဝိသားဟဲ့ဟမ်းပြီးတော့၃ယောက်စလုံးမကျူးလွန်အပ်တဲ့အရာတွေကျူးလွန်တော့မင်းတို့ကိုသေတံလို့ရှင်ဘရင်ကသေတံချလိုက်တော့နမယောက်ျားသားဆိုတဲ့မိန်းကလေးတယောက်ကသပင်ဖတ်ရချဟမလေးရေမြင့်တန်နေပြည့်ရှင်မင်းရဲ့မရှိလို့ရှာတဲ့ဘဝကံကြမ်းမှာအင်မတန်ဆိုလာပါလေရဲ့မောင်ရဲ့လင်းရဲ့သားရဲ့သုံးညာကိုကွယ်သေတော်ပဲသေတော်ပဲဦးလေးတနာပါဗျာတနာပါဗျာနော်အိုးလေးမလေးမလာပါဗျာဘဝဝမ်းစားသမုဒ္ဒရာဝမ်းတထွာဘုရားကျွန်တော်ညီမတို့ရှားကြရပါတယ်ဘုရားစားစရာမရှိပဲမလို့လှုပ်ရှားရှိတဲ့အလုပ်ကလေးလုပ်ပြန်တော့ရင်းမြစ်တန်းနဲ့ပြည်ရှင်းမင်းတို့ရချမ်းမတ်စီကဥပဒေယခုနေ့ကျမတို့မိသားစုမသိတာမှန်မှန်တို့ပြီတို့ညာတော့လည်းပဲပရိယေရဏဝမ်းသာရည်တွင်နဲ့လှုပ်ကားချာကခွေဒီမလေးသုံးယောက်လုံးသိတာနဲ့လားသိတာနဲ့လားတခွန်မမပြောနဲ့သေတာဟာသေတာမှာပဲမချီမငါလူသက်ရာဇဝတ်သားများနှိမ်နေမယ်ဒီတရင်ကြားလိုက်တော့နမခေါ်မယံခေါ်အမေခေါ်တဲ့ထိုမိန်းကလေးကသပင်ဖတ်ရချမရှိမလားညနာကြီးမလာပါဘုရားရင်းမြစ်တန်နေပြည့်ရှင်မင်းဘုရားဘုရားကျွန်တော်မျိုးထားလဲနေမယ်တက်လဲအသေးခံတော့မယ်ယခုသေမိတ်သေတံပေးတယ်ကျမရဲ့အကိုကြီးကျမရဲ့လင်းသားကျမရဲ့သားသူတို့မှမရှိရင်ဘဝဘာပြောစရာရှိတော့မှလဲကျွန်တော်မျိုးမှာပါတပဘုရားတပဘုရားအရက်သားပီပီဇကာကျွေလောင်ပြောလိုက်တော့ရှင်ဘရင်မှာစဉ်းစားညံတွေအိုးအပူတဲ့တော့ကသဘောမကြပြီငါလာပြီသူလျှောက်ထားပါလားလျှောက်ထားပါလားထောက်ထားလို့ငါညှားတားလိုက်မယ်အဲ့ဒီ၃ယောက်ထဲမှာဘင်းတစ်ယောက်ရွေးတော့တစ်ယောက်ရွေးတော့တစ်ယောက်ရွေးတာဟဲ့တစ်ယောက်ရွေးဆိုတော့မောင်ကြီးအကိုအကြီးဆုံးရဲ့လင်းရဲ့သားရဲ့အပြန်ကျိုးတုပ်ပြီးကြိုက်တဲ့တယောက်ဆွဲခေါ်ခဲ့သေနာငါလွတ်မယ်လို့ရှင်ဘရင်ရဲ့အမိတ်မှာစကားရတယ်သပင်ဖာရချတယောက်ဆိုတယောက်ဟဲ့ဦးရဖာရပြေးလာတဲ့နှမကညာမိမကညာအမေတချားဆိုထိုမိမသားကအမေလာပြီမိမလာပြီနှမလာပြီအဖခံနဲ့ရက်ကိုသားပြလိုက်တော့သားငယ်ကအမေသားကယ်ပါလားနော်သားကယ်ပါလားအမေသားကယ်ပါလားငါသားလေးကယ်ရမှာပေါ့ငါသားလေးကယ်ရမှာပေါ့အမေမွေးတဲ့သားပဲအမေမွေးတဲ့သားပဲအမေကယ်မယ်ငါသားရဲ့သား
သားကဲမယ်ဆိုပြီးတန်ကလေးမျက်နာလေးလက်နှစ်ဖက်ဖဲပြီးသေးချာကြည့်အကိုအကြီးဆုံးမောင်ကနှမမျက်နာလည်းမကြည့်တော့သေးစရင်နဲ့ကတော့ငါတယောက်ကတော့အမှန်ငါကသူ့အကိုဟဲ့ယခုလိုအလိုမဲ့တဲ့ခါငါမပါဘူးလို့တတိနဲ့ညာရှင်ငါလွတ်လန်းမမြင်လို့ခေါင်းငိုက်စိတ်ချတားလေးပဖဲ့ရကနေလင်းသားကြီးကရှင်မမင်းဒုက္ခနဲ့ငါရှာဝေခဲ့ရတာကွယ်လို့စကားပလီပလာမညာတာပြောလိုက်တဲ့လင်းယောက်ျားကြီးဟိုရရှင်လည်းကြရမလားကြရမလားလို့ဘဝရန်ရလေးပါယောဂတဘုကနိညာမဆိုင်အပြစ်ဆိုင်ပြီးဒီဒုက္ခတွေငါအပူမီကြီးခါရပူမီကြီးခါရပါပြီလားနော်လေးကြရမယ်ဆိုပြီးလင်းနှံတာကြောခိုင်လင်းနှံလားမရွှင်လန်းနဲ့မျက်နာနဲ့လင်းတော်ပေါ်မော့ချီရှာတယ်ဘောအကိုအကြီးဆုံးမောင်တဖြာကနဂိုးနဲ့ကအတိတလုံးကငါသေးလူပါလို့အဖြေရှာဦးစရာမလိုပါလားမလာနဲ့မဆိုင်ဘူးယောက်ျားစီစီကြည့်ဓာရီရှိအတွေးဝင်လိုက်တာသူ့အကိုခေါင်းငိုက်ဆိုင်ကြဘဝတမိုင်းငါမလှတော့ပါကတကားငါမွေးတဲ့မိကငါကိုလောင်နေပါဗောလားလို့ជីဘဝကိုပြုသူပြိုးထောင်းခဲ့တာကိုငါအဖြေရှာမယ်နေစရာစားစရာဒီဘဝရောက်လာသည်အထိပထမဒုက္ခမိဘနှစ်ပါးငယ်ရွယ်လေးကာလကငါကိုစောင့်ရှောက်ခဲ့တယ်အဲ့ဒီမှာတတိညာရှင်လိုက်တော့နှမဖြစ်သူကမောင်ကြီးသွားပြီငါမကဲနဲ့တဲ့နင်သားနဲ့နင်းလေကဲဟဲ့အကိုကလက်ခါပြမတတ်တာသမျှမောင်ကြီးရေတွေ့နှမဘာလို့လက်ခါတာတော့မောင်ကြီးရေဟိုအတိတ်ကြောင့်ဒီကိုမောင်ကြီးကိုနှမမပြေရပါစဉ်းစားတရားပါမောင်ကြီးကလေးဘဝငယ်ငယ်ကအိုးအေးတေးဆိုအမေနဲ့ဖေးကသိအမေနဲ့ဖေးကပရိယေဒနာတော့ဝမ်းသာရေးတော့အဖေနဲ့မေကတော့တော့နှမလေးထားတယ်မောင်ကြီးကိုယ်တိုင်ရေဆန်းလို့ရေကိုနှမကိုတိုက်တယ်မောင်ကြီးကိုယ်တိုင်ထမင်းစားရင်လည်းဆိုတော့အိမ်မှာထမင်းမကြမ်းတော့ငါ့နှမစားရှာပြီဆိုပြီးအတော်အိမ်သွားပြီးထမင်းမရငါပြောသည်လေးတစ်လုံးပေးလိုက်တာတော့အကိုကမစားနှမပေါ်ကရုဏာထားပြီးကျွေးခဲ့မောင်ကြီးဒီကျေးဇူးမြင်အောင်မိတာကရုဏာတတ်လာကြည့်ရမောင်ကြီးရဲ့လို့နောက်အရှိမဟောဒီလင်းနဲ့သားကျမအရွယ်ကောင်းပါပြီတကယ်အကြောင်းရှာရင်ကျမရနိုင်ပါရဲ့အပေါင်းဖာမိတ်တို့ဟောဒီအကိုကြီးဆိုတာအမေအဖေရှိမှတူတုံစင်းမွေးတာဖို့နှမကိုမတွန်းပါနဲ့နှမကိုမငေါ့ပါနဲ့အကိုကြီးရဲ့လို့ထိုနီးတသွဲအကိုကြီးစကားလက်မခံမဲနှမဖြစ်သူကရာဇဝတ်သား3ယောက်ကိုကြည်နေကြတယ်အမြသူငါမင်းရှင်မရင်တောင်မှဆွေဆွေခုတ်ကားဤမဝတဲ့နှလုံးသားအလှအကိုကြီးရေဘလို့မမအောင်မေးနဲ့လင်းနဲ့သားမကယ်ဘူးလာအကိုကြီးပဲလာတော့လို့အကိုအကြီးဆုံးကိုလက်ကဆွဲကြိုးဖြီးပြီးတော့ရှင်ဘရင်ထံမှာသွားတော်တင်တာဟာလောကအမှန်တရားသူရွေးတတ်ပါကလားသဘောကျစရာတူတုံစင်းဆိုတာအမေဖေရှိမှမောင်နှမဆိုတာတော်ရလင်းနဲ့သားဆိုတာအရွယ်ကောက်ရင်ယူရင်ရတယ်ဆိုရင်သူအသိဉာဏ်ပါလို့သမုဒိယဘတ်မှာအကြောင်းပြောပြီးတော့အပေါင်းဖော်ရင်သူသိတဲ့တရားအမှန်ပြုတာပဲလို့ဒီတွေရှင်းမရင်ကသဘောကျပြီမောင်ကြီးကိုဆွဲထုတ်တဲ့နှမရဲ့ကျေးဇူးတရားနားလည်ပြီးရှင်မရင်ကိုတော်တိုင်းသားနဲ့လင်းတောင်လွတ်ပေးခဲ့တာအ
အဲ့ဒါဘာကြောင့်လဲတူတုံစင်းလို့မောင်တို့မယ်တို့မောင်နှမဆိုတာအဖေရှိမှအမေရှိမှမောင်နှမတော်တာဒါလေးပြောချင်အဖေရှိမှအမေရှိမှမောင်နှမတော်တာလင်သားဆိုတာအရွယ်ကောင်းရင်အချိန်ပြည့်ရနိုင်တာဒါကြောင့်မိသားစုချစ်လာရင်နောက်ဘဝအတွက်မတွေးနဲ့တဲ့ဒီဘဝအတွက်မောင်နှမချင်းချစ်ကြစမ်းမကျင်နာကြစမ်းမရိုင်းပင်းကြစမ်းမကူးညီကြစမ်းမလို့လောကချစ်စရာအကောင်းဆုံးထဲမှာမောင်နှမဟာတူတုံစိမ့်ထဲမှာပါရမို့ကြွလာတဲ့မကြီးကုန်းပရိသတ်အပေါင်းတို့ကျွန်တော်ညောင်ကုန်းနဲ့ရောတာခွင်းလို့နိုင်မလားနော်မကြီးချိုပရိသတ်တို့အတိဆိုစကားတစ်လုံးနဲ့မောင်နှမအရင်ကဦးတုံးစင်းရင်ချစ်ရင်လင်းတဲ့သားတော်အသက်ချမ်းသာရတဲ့ထုံးနှလုံးမူပြီးတော့ဂိုင်းမေမဲပရိသတ်အလက်ရှိတဲ့အမေဖေးသေးရင်အမွေလိုချင်ညာသေးသလားအမွေလူချင်ညာသေးသလားမောင်နှမဖြစ်ပြီးတော့တီကံပြတ်တာတွေမကြားခြင်းမှုတဲ့ဗျာမကြားခြင်းမှုတဲ့ကိုင်ကနေကစာတို့မကြီးညိုတရွာလုံးမောင်နှမစိတ်ဓာတ်အပြည့်ဒီနဲ့လောကတာဝန်ဆောင်ပြီးတော့ကိုင်မိဘကတော်ကန်လေးဝင်ရအောင်လာမင်းတို့လင်ပြလာကိုင်အနမဒါဘာခေါ်တော့ဒါဘာခေါ်တော့ဘာလို့အမေလို့ခေါ်တော့ဘာလို့အဖေလို့ခေါ်တော့ပုဒ္ဒနာမာနေတိဒီမာတာပုဒ္ဒနာသတ္တမိကိုမာနေတိညံလို့နေတတ်တာအမေလို့ခေါ်တယ်ပုဒ္ဒနာပါတိရခတိတိပိတာပုဒ္ဒနာသတ္တမိကိုပါတိရခတိအမြဲပြုသူစောင့်ရှောက်တတ်တာကိုအဖေလို့ခေါ်တယ်ဒီကုသိုလ်မှုကြောင့်ရအမေဖေကြောင့်ရဘသူကြောင့်ရအခုရန်ကုန်မှာသွားပြီးကြီးပွားတာဘသူကျေးဇူးတွေပါရေတော်မြေကျေးဇူးလွတ်သေးလားရွာပြန်ပြီးကုသိုလ်လုပ်ရတာဒီကျေးဇူးတွေလွတ်သေးလားမလွတ်လို့လူပုံလဲမှာအမေရဲ့တန်ခါနဲ့မချကျွန်တော်ကျမတို့သည်ဒီပိစုပမောနာအကျိုးပေးတမ်းပါသည်ဘာမှဇာတိပုံညာခုနာပလအိဒီမငါပါချပြီအမေပေါ်အဖေပေါ်ကံပနပါကံသုံးမရှိကကျူလွန်ငါရှိကခြေပါအမေနဲ့ဖေကိုတန်ခါကဲ့သို့လူပါအမေနဲ့ဖေယူပါပေးလိုက်နိုင်တဲ့လူကသိအဘကျွန်တော်မြင်တယ်နိုင်တဲ့လူကသိဆိုရွရွရွလွတ်လိုက်တာသူကကိုင်းတာလားအဖေအမေဘာလို့ဖေမေလို့ခေါ်ဘာလို့မေလို့ခေါ်မသိဘူးနော်ပြုံးမယ်ကွာမာတရံပိရံဂုရုမာတရံအမေရဲ့ဂုံကျေးဇူးပိဒနာဖရဲ့ဂုံကျေးဇူးအမေတိနေဟေပန္တရာဟောတိမာတုလောဟိတံတိနေဟေပန္တရာဟောတိမာတုအမိလောဟိတံသွဲတိဟောတထာနံအတ္တမြထိတ်သူရောက်သည်ရှိတော်သမ္မာနာချစ်ချင်းသောစိတ်နဲ့ပြည့်နေသောစိတ်နဲ့တိနေဤချစ်ချင်းသောမေတ္တာဆုံးတို့နဲ့ပန္တရာရှူလို့ပေးရတယ်အမေတို့ရမောက်ညနာကြည်တာနဲ့အလိုလိုအနီရအဖြူဖြစ်တယ်အဲ့ဒါမိခင်တိုင်းမှာကိန်းတဲ့နှလုံးသားမေတ္တာဒီမေတ္တာကျေးဇူးတွေကြည်လို့ဒီလိုချိန်မှာဇာတိပုံညာကုဏပလာအဲ့ဒီမင်္ဂပါချလို့ဒီအမေဒီအဖေကိုတန်ခါနဲ့မချသမီးနဲ့သားကလူပိုင်အမေနဲ့ဖေလူခမမိပါကတော့ခန့်ကြတော့ချစ်လွယ်ပြက်လွယ်သဘောရင်နောက်ချီတာလောကမှာပြောလို့မဆုံးပွဲသင်္ကာရတော်မတ္တမတည်သေးကြလေလာဖို့အလာဖို့ရတော့အရတော့နေနာမတနာဒုက္ခတရားဟောနေရလောကီဘုံလေကျုံလာကြတဲ့ပုထုဇဉ်လည်းမနေပါနဲ့ဒီမေသာသနာခရီးတဲ့သာသနာခရီးတဲ့သာသနာခရီးတဲ့သုံးချိန်ဒီကတော့ကြာဒီအောင်ကတော့ကြာဒီအောင်ကတော့ကြာဗျာခဏကစမှန်ချဒီခိုးပိုင်အမိန်နဲ့ပဲတောင်းလို့ချတာအပြောပြတော်မူပါဗျာလောကပြောလို့မဆုံးွယ်ရှိပဲသင်္ကာရတော်မတ္တမတည်ငြိမ်ရလေတဲ့ရတော့ရတော့
ဘောလာဘောလိန်နံပတနာဒုက္ခဒုက္ခလောကရန်တရားနေလောကီဘုံလေကြုံလာရတဲ့ပုထုဇဉ်လည်းမလဲပါလေတန်ရခီးတယ်တန်ရခီးတယ်တန်ရခီးတယ် တော့ကြာ မာတရိပိတရိကုရော